အားလုံးပဲမင်္ဂလာပါရှင်။ကိုရဟောင်း channel ကနေပြန်လည်ကြိုဆိုလိုက်ပါရယ်။ဒီကနေ့မှာတော့ကျမတို့ channel ကနေတိုက်ဆက်ဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။တချို့လူတွေဟာတိုက်ကလာတဲ့ဆိုတဲ့ယုံကြည်မှုအယူအဆရှိကြပါရယ်။တိုက်ကလာတဲ့လူတွေမှာဘယ်လိုလက္ခဏာတွေဖြစ်လဲဆိုတာပြောပြပေးချင်ပါရယ်။တိုက်ကလာတဲ့သူတွေဟာမွေးရပါအဆောင်ပုံကိုယ်တွေပါလာတတ်ပါရယ်။အတန့်အရှင်အလှပအလွန်ကြိုက်ပါရယ်။တခါတရံမှာမှန်ရှိပြီးတော့စိတ်ရင်ကောင်းသူတွေဖြစ်ပါတယ်။အိမ်မက်ဒါမှမဟုတ်အပြင်မှာအဆောင်ရှောက်တွေကိုပါရမီအရာ၎င်းအကျင့်စကံအရာ၎င်းထူးခြားစွာသိနိုင်ပါတယ်။ဆိုင်းတီးတန်ပုံတီးတန်ကြားရင်ဝမ်းနဲ့တလူလူပျော်ရွှင်တလူလူဖြစ်တတ်ပါတယ်။အတိတ်ဘဝမှာလင်းယောက်ျားဒါမှမဟုတ်ဇနီးသားသမီးကြံခဲ့လို့ရှိရင်အိမ်ထောင်ပြုဖို့ခဲယဉ်ပါတယ်။အိမ်ထောင်ပြုပေမဲ့လည်းသားသမီးမထွန်းကားတတ်တယ်လို့အများအားဖြင့်အိမ်ထောင်ရေးအဆင်မပြေသူတွေများပါတယ်။လူချစ်လူခင်အယံပေါ်များပါတယ်။အလွန်တနာပြီးအစွဲလန်းကြီးကြပါတယ်။ဘာသာရေးအလူတာနာတွေမှာလည်းဝမ်းမလေးတက်ပါဘူး။တနာကျင်နာမှုများတတ်တယ်လို့မုံပြီဆိုပါကလည်းရောင်လို့တော့လက်မကြည့်တတ်ပါဘူး။ရံဖန်ရံခါခေါင်းတချမ်းအမြဲကြိုက်တတ်ပါတယ်။တချို့ကပဲပဲရင်အောင်မကြမကြအောင်တတ်ပါတယ်။ရံဖန်ရံခါတစုံတစ်ခုဖြစ်ပြမှာကြိုသိနေတတ်ပြီးပြောလိုက်ရင်လည်းမှန်တတ်ပါတယ်။အတိတ်ဘဝမှာလင်းယောက်ျားစနီးမယားကြံခဲ့တဲ့သူတွေကအိမ်မက်တဲလာရောက်တက်ပြီးအတွေ့အထိခံစားမှုမှာအပြင်လက်တွေထက်ပိုပြီးတော့ตายရတယ်လို့ထင်မှားတက်ပါတယ်။အိမ်မက်ထဲမှာရှိတဲ့မှတ်ချင်တဲ့သူရဲ့မျက်နှာကိုရှင်းရှင်းလင်းလင်းမမြင်ရပဲဝတ်တိုဝါတာလေးသာမြင်ရတက်ပါတယ်။တချို့သူတွေဟာတခါတရံမှာဝင်ဖို့ကပ်စီပြီးသူတို့ဖြစ်ချင်တာတွေကိုပြောပြတက်ပါတယ်။အမြဲတမ်းတော့ဝင်မဖို့တက်ပါဘူး။အမေသာစားခြင်း၊ဝတ်သားစားခြင်းချေလီချောင်းသားစားခြင်းတွေပြုလုပ်ပါကဒုက္ခမျိုးစုံကြုံတွေ့ရတတ်ပြီးစီးပွားပြက်အိမ်ထောင်ပြက်စီးတာများပါတယ်။တိုက်ကလာတဲ့သူတွေရဲ့မျက်နှာဟာအများထက်ထူးခြားတတ်ပြီးတခါတရံရုပ်ပြောင်းတတ်ပါတယ်။တခါတရံငင်းငိုင်နေတတ်ပြီးတနည်းအားဖြင့်တစ်ခုခုကိုတတိတရလွမ်းမောနေတတ်တယ်လို့ခံစားရပါတယ်။အချက်တစ်ခုကိုပြောပြဖို့မသင့်တာကြောင့်ချင်ရစ်ထားခဲ့ပါတယ်။တိုက်ဆက်လူတွေဟာအကုသို့ကင်းပြီးဘာသာတရားအလေးထားပြီးယုံယုံကြည်ကြည်လုပ်ရင်ထူးထူးခြားခြားကြွယ်ဝချမ်းသာသူဖြစ်တတ်ပါတယ်။တိုက်ဆက်မှန်သမျှပါတာရည်တာများများလုပ်ပေးပါ။မိမိကိုယ်ကိုတိုက်ဆက်လို့ထင်းနေမြင်နေပြီလို့စိတ်ကယူဆရင်ရှီမှန်းပြီးမြစ်တာပို့အမြဝေးပါ။ပဋ္ဌာန်းဆက်နီးလာရင်သူတို့ကိုယ်တိုင်အသိပေးပါလိမ့်မယ်။အဲ့ဒီအခါကျရင်ဆရာသမားကောင်းသေးချရွေးပြီးမေးမြန်းစစ်ဆေးပါ။လိုအပ်တာကိုပြုလုပ်ပါ။ဟုတ်ကဲ့ပါရှင်။အခုပြောပြခဲ့တာတွေကတော့တိုက်ဆက်အကြောင်းပဲဖြစ်ပါတယ်။တိုက်ပဋ္ဌာန်းဆက်မှန်သမျှမိမိတိုက်ဆက်အစီအမံကိုကိုယ်တိုင်တွေ့ရှိပြီးအေးချမ်းသာရစွာသာသနာပြုနိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်ရှင်။နားဆင်ပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။